1983ခုနှစ်တကောင်စီရဲ့နိုင်ရှင်မာကလူငယ်စားတက်မြောက်မှုနှုံမြန်မာလာပေမဲ့လည်းရှမ်းပြည်နယ်နဲ့ကရင်ပြည်နယ်မှာလူငယ်စားတက်မြောက်မှုနှုံနေပါနေတဲ့ကြောင့်အလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးသိန်းစွေကပြောပါရယ်ဒီဇင်ဘာလ14ရက်ကနေပြည်တော်ရှိပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းစင်တာနှင့် MICC2 မှာကျင်းပတဲ့ပြည်လုံးကျွတ်လူရည်နဲ့အိမ်အကြောင်းရာတကောင်စီရင်အောင်မြင်ပြီးမြောက်ခြင်းအထိမ်းအမှတ်အခမ်းအနားမှာအလို့သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးသိန်းစွေကအခုလိုပြောကြားခဲ့ပါရယ်ရှမ်းပြည်နယ်နဲ့ကရင်ပြည်နယ်မှာတော့လူငယ်စားတက်မြောက်မှုနှုံနေပါနေရဲဖြစ်တာကိုတွေ့ရပါတယ်လူငယ်၅သိန်းကပ်ဟာလုံးဝစာမရေးတဲ့မပတ်တတ်တာကိုလည်းတွေ့ရပါတယ်စာတက်မြောက်မှုလုံးနေနေတဲ့တိုင်းဒေသကြီးပြည်နယ်တွေမှာလူငယ်စာတက်မြောက်မှုကိုချော့ချနိုင်မှုဘူဝရများချက်မှတ်လုပ်ဆောင်သွားနေပါတယ်ကျောင်းတက်ရောက်မှုနှုန်းမှာမူလတန်းအရွယ်ကလေး6ယောက်မှတယောက်မှကျောင်းနေခြင်းမရှိဘဲအသက်9နှစ်မှ17နှစ်ကြားကလေး8သိန်းခန့်ဟာမူလတန်းပညာသင်ကြားနိုင်ခြင်းမရှိကြောင်း2014ခုနှစ်ပြည်လုံးကျွတ်အဆင့်လူဦးရေနဲ့အိမ်ကျောင်းရာတကောင်စီရင်ကောက်ယူမှုရလဒ်များမှဖော်ထုတ်ရရှိခဲ့တဲ့မူဝါဒဆိုင်ရာဖော်ထုတ်ချက်ရသိရပါတယ်။ဒါပြင်အသက်25နှစ်မှ29နှစ်အတွင်းရှိလူငယ်3ပုံ2ပုံခန့်ဟာကျောင်းလုံးဝနေဘူးခြင်းမရှိကြောင်းအားဖော်ထုတ်ရရှိပြီးအစိုးရလူငယ်များအထက်ဤပညာသင်ကျောင်းများလက်မှုပညာသင်ကျောင်းများဖွင့်လှစ်ပေးနိုင်ဖို့အတွက်လိုအပ်ကြောင်းပြည်ထောင်စုဝန်ကြီးဦးသိန်းစွေကဆိုပါတယ်။ကျောင်းတက်ရောက်မှုနှုန်းမှာလည်းပဲအသက်17နှစ်အရွယ်မှာတည်သာစွာရော့ကျသလားကိုတွေ့ရပါတယ်။ထို့သဖြင့်ကျေးလက်ဒေသတွေမှာကျောင်းထွက်နှုန်းပုံမြင့်မားနေပါပဲ။တကောင်စင်းကရရှိလာတဲ့အချက်တွေဟာရက်ွက်ကျွေးရအုပ်စုအစ်သည့်ရရှိနိုင်တာကိုအချင်းနေအစိုးဆုံးဒေသတွေကိုပေါ်ထုတ်ပြီးငွေကြေးထောက်ပံ့ပေးခြင်း၊တရားစိုက်ပျိုးရေးနေမှာကြောင်းတဲ့ချင်းအပြောင်းလဲလုပ်ပေးခြင်း၊ချွတ်ချပေးခြင်းစတာတွေကိုပြုလုပ်ပေးနိုင်မှာကြောင်းတင်ပြထားပါတယ်တက္ကသိုလ်ပညာအဆင့်မှာအမျိုးသမီးဘွေရရခိုင်နှုန်းဟာအမျိုးသားများထက်တိတာစွာမြင့်မားနေပြီးအမျိုးသားများအဆင့်မြင့်ပညာရေးမတက်ရောက်တဲ့အကြောင်းရင်းအားရှာဖွေပေးရန်လိုအပ်တယ်လို့အမျိုးသမီးများအားပညာအရေးအချင်းနဲ့လာရောညှိထွေမှုရှိတဲ့အလုပ်ကံရရှိရန်အလုပ်ကံအခွင့်အလမ်းများဖန်တီးပေးနိုင်ရန်လိုအပ်ကြောင်းပြည်ထောင်စုဝန်ကြီးကပြောကြားခဲ့ပါသည်